的亲爱的姨妈，我都找不到你的 Happy Face 啊，怎么又听到你的 Happy Face？ Hello Hello， 表不 Happy。မင်္ဂလာခန္ဓာစီစဉ်သူတွေဟာစတာပရီနီကသတို့သားနဲ့သတို့သမီးမပါပဲမင်္ဂလာပွဲကိုအစမ်းကျင်းပခဲ့ပါတယ်။စိန့်ဂျော့ချ်ချာပယ်ဘုရားကျောင်းမှာကျင်းပမဲ့မင်္ဂလာပွဲခန္ဓာကိုသတို့သမီးမဂန်မာဂယ်ရဲ့ဖခင်ဖြစ်သူတောမတ်စ်တယောက်မှမဟုတ်ဘူးလို့ကန်စင်နန်နန်းတော်ကအတည်ပြုလိုက်ပြီးနောက်မင်္ဂလာပွဲခန္ဓာကိုအစမ်းအနေနဲ့ကျင်းပခဲ့တာဖြစ်ပါတယ်။မင်္ဂလာပွဲကိုမဂန်မာဂယ်ရဲ့ဖခင်ဖြစ်သူဟာမဂန်ရဲ့လက်ကိုတွဲပြီးရှောက်လန်းလာမှလားဆိုတာနဲ့ပတ်သက်ပြီးကောလာဟာလာတွေကိုပျောက်သွားအောင်ကန်စင်နန်နန်းတော်ကထုတ်ပြန်ထားပါတယ်။သောမတ်စာပပရာစီသတင်းတောက်တွေရဲ့ဓာတ်ပုံတွေကြောင့်အချက်တကွဲအကျိုးနဲ့ဖြစ်ပြီးမင်္ဂလာပွဲမှာပါဝင်ဆင်နွှဲမှာမဟုတ်ဘူးလို့သတင်းဝက်ဘ်ဆိုက်တစ်ခုဖြစ်တဲ့ TMZ ကဖော်ပြခဲ့ပြီးနောက်မှာမင်္ဂလာပွဲတက်ရောက်မှုရှိမရှိဆိုတာနဲ့ပတ်သက်ပြီးအားလုံးကစိတ်ဝင်စားနေကြတာဖြစ်ပါတယ်။အဲ့ဒီနောက်မှာတော့သောမတ်စာနှလုံးခွက်ဆိတ်မှုခံထားရတယ်လို့ TMZ ကသတင်းဖော်ပြခဲ့ပါတယ်။မင်္ဂလာပွဲစီစဉ်သူတွေဟာကြာတာပြင်းနေကမင်္ဂလာပွဲအကျိုးခန္ဓာကျင်းပခဲ့ပြီးမင်္ဂလာပွဲကျင်းပမဲ့စနေနေ့အတွက်နောက်ဆုံးအပိသက်ပြင်ဆင်မှုတွေကိုဝင်းစာရဲတိုင်မှာပြုလုပ်ခဲ့ပါတယ်။မင်္ဂလာခန္ဓာကျင်းပတဲ့နေ့မှာတော့ပူပူနွဲ့နွဲ့ဇနီးမောင်နှံဖြစ်လာမဲ့မင်းသားဟယ်ရီနဲ့မီဂန်တို့ကဝင်းစာရဲတိုင်ရဲ့အပြင်ဘက်မှာ25မိနစ်ကြာအောင်မင်္ဂလာရထားလုံးနဲ့လှည့်လည်မှာဖြစ်ပါတယ်။မင်္ဂလာပွဲခန္ဓာကျင်းပမှုကိုကြည့်ရှုဖို့အတွက်ပြည်သူ 2600 ခန့်ကိုဖိတ်ကြားထားတာဖြစ်ပါတယ်။မင်းသားဟယ်ရီရဲ့စစ်မှုထမ်းတာဝန်ပြီးဆုံးတဲ့အနေနဲ့စစ်ရေးပြပွဲကိုလည်းကျင်းပသွားမှာဖြစ်ပါတယ်